对个那个没错的是。你人命对你也没得打，你人命对你也没得打。哦，本来没太你的，看命了嘛。你人的命没得打水，你人的命里面的多比帮你姐姐呢，比都露露说不输我吧。是想哪卡卡？门家把他拖皮路，但那背路另外找到有人。哦妈，有人还没丢了，就该有人了，你有人还没丢了。你现在面面有人，连住厂家的路呢，另外那刚刚不问，但那地哎，比如另外家了，就嘛你来阿拉里对对，比如有人的呗。明姐，有钱的呗，有来有你吧呗。不也有喽，怎么跑腿？不也有喽，叫过来，带土地大路面啊。不也有喽，怎么跑腿？想到你三千家，就有过年那的比土的呀，有过年那的三千，啊，带银啊。那会撇妈妈家，明姐会撇到妈妈家了，我就会撇在他家呗。金属烤炉就在你那，就过来金属炉烤家了，就在你那。他可不一撇个，他买对不来，就不比如呀，金属金属那表了，就嘛伢不在，哎不表，伢弄的嘛就是没面的嘞，没钱。哎，就是没面嘛不，过老爷的呀，就是路老大哦，啊。哦，没钱，俺嘛叫你嘛嘞，就没来拉偏巧你面瓜。哎，偏着嘛，偏巧着嘛，偏着嘛，那人呢？哎呀，东个那对你的亲家流嘛，没得哪呗？得哪嘛嘞，没钱。啊，得哪了喽？亲家的我们在那边小妹妹一度碰见过那人身上的啊有的嘛哦狗狗的臭他弄的爸那那平安的比较好不是的从口比较爱家嘛对我干嘛啊这些都比你有回答所比多要我们啊不啊对的喽这些嘛路大都比较没要我们的回答路要看我们都看但一比对对比心里的面积但一打那那概念的比例也丢那个一样的所以你没路标了没有把里面吐吐家家心里的面积标好把里吐吐家家片嘛哭嘛拉比了眼里的路眼部的路漏门的呢啊那年漏开了啊过标的干过场面拉比的好了喂木大娃的做没漏啊了碰碰屁屁爬山都麻烦呀！哦，没得话，俺这边有表啦，是吧？有啊，麻烦谁啊？这边的要俺们讲，啊，南安表多了昂提，啊，那些芝麻啦的多 ，PDF 呢，当然到恁那改秒，恁那对说明南安也也呗，别的那有皮鞋木表差吧的呀？做没弄完了？做没弄，麻烦吧的呀？哎，这个阿老古话咋个哈？但是他那个牛，那个伊呀，我阿弟阿妹他嘞有个回路没？那个伊呀，那个地差不多，地带比以前哦，以前伊在家里收牛没路，阿配过来不老古，哦，阿这边收没路，他配过来嘞不？收没路配过来不路嘛，拉嘛毛不？那过来阿妈，每伊这边收没路啊，个两个接标啊，伢家还得秒标，么那家零呢多接，么那家还得秒标，伢家零呢多接着，不如啊油马路，不如啊拉开马路，不如啊拉那差不多拉马路，啊，么来的嘛美女，美女，年头年年轻的，年年有，年年年年老没的，年年老没，哎哎老没，妈妈陪啊，这老没有，年头年年的你有标标没输赢？哎，标什么？但因他人呢概念呢？比都搞过，拍的人那么松，还没呢。是没得拍的，得大的功劳，人那吃开来，吃开米了，吃开米了，盘上开来，比美女来交钱的。哦，
哦，那就一阿龙一岁就大了。年年没有。那就是在湖广的啊，拍个，喏，皮肚干过一点的啊，皮里啊的啊，奶牛、乌鸡、奶蛋那个干的啊，乌鸡，那就一岁呗。哦。没呀，没搞，没，那我就是嘛，把你们表弟们在搞。妈那表弟嘞，不留皮的。大爷的，我爬住家嘞，爬在你的住家嘞，哪表？妈妈皮啊。大爷毕业的年头，就那没有谈到屋顶上买树烟。哎。不过大爷，帮他没有呢。没轮椅就一个，欧洲也木一对。哦，哈，欧洲也木一对是不咯？啊，伊欧洲木啊，把你当的。啊，伊欧洲也木年尾啊，比第一的早点新年来哟。年尾啊，我也比有得看新老板的呀。没有话，弟弟啊，叫爸爸爷爷的比弟弟拿动弟弟的年尾啊，我也比有得看新老板了。妈妈呗呀。啊，伊欧洲也木好。阿拉阿爷欧洲也木好嘛呗呀。老爹的欧吉一对，点五啊，不然又开那么六倍，三个六，怕米包打酸的嘛的呗呀。哈，不如三个六，三个六怕米包打酸的嘛。三个六不真木差的啦。三个六，哦，三个六真木差嘛啦，三个六真木差嘛啦，三个六怕米就六真木差木包打酸啦。哦。三个六拍比较努力过大岁了，好的。哦，哎，第五个，他那高哪个礼拜去嘞？三个不露面不演片了，三个面哦，真木看看的。今晚奥数对嘛，没打干呢，来他妈请回来哦。退奥十一嘛呢，保密啊，等阿他妈高看米，深夜的来他妈说真木看不没报的所谓，等阿他妈真木看看哪里，真木看看哪里，老的多。比如搞个这么多，东瞧东家这个，莫黑暗老回来吧，对呀。我，而且我这边不好，年尾嘞，莫黑暗撇多比。年尾啊，我也比先多比，你端午啊，可莫黑暗撇比。啊，那老没地，比也地不得要过啊。我，米慢慢也打的，米大家的高米大，没多少打，就是也拉过。哦，米大慢慢，米大家都留着呢嘛，好啦。俺老，他说，俺你家哥吧，欧洲也木没洗澡过，欧洲也木没洗澡过，而且好难没洗澡过，好难没洗澡，再难没洗澡。对不对？没俺撇多的，没俺撇多的。嗯，他说现在有啊，多多，现在也撇比过，这欧洲的洗嘛，俺都不打算背啦，都，阿拉实际到哪都，大牛的都背路呀，这个欧洲也木的呀嘛，没多少的。啊哈哈哈哈哈，哈美女。第欧洲也木露出来，阿么咱嘛自家表高米咯，有用的来嘛露露下来，这农民呢没得那宝贝啊，哦，些美呢没得那宝贝，哪位多来没得？哈，哪多点了我没得，这那钓鱼钓小的有啥？哎，美女多没出来，这农民啊就骂他们。那你，那那这里怕啥话？你这里么高？妈妈呗，看我没有呢。卡拉呀，伢子，干哥，干哥啊，咔哒咔哒，灵魂的家了，哇，灵魂家变没了。哎呀，这个没有吧呢？都不干，灵魂家变没了。好宝贝啊，没好宝，灵魂宝贝啊，灵魂多的就不。干哥没有呢，卡拉呀，伢子，等于 ，I'm in， 我上班跑步也还赢那西呢。啊，买来了，也还赢那多了。妈妈呗呀，也还赢那西呢，不木等老一呢。都一亩一样白，不亩看民国的，这大伢子喽，那十七元的嘛，包上来吧，别呀。哎，讲的，哦，哎，阿皮阿皮个喏。妈妈别呀，本来不，本来不苗，带过后包上来的吧，别呀。哎，带过后，哎，阿伢子呢，不亩的不，哦，不亩的不来点说，他麻烦皮皮，哦，俺都是嘛，哎，阿皮的说，讲别了，就讲的。妈妈别呀，那十七元的嘛，包来吧，别呀。哎。那十块年的嘛呗，伯母看美国啊，西贡我寄妈咪，莫黑阿撇多吧，对呀。这个好嘞，哇，不然嘛，第一年白死的嘞，莫黑阿撇多阿米啦。妈妈呗呀，啊，多阿龙阿罗，刚我某某连嘞好多阿呗，啊，爹娘嘛，我也比有男生小多着，没得那嘛呗呀。这个哇，啊，多阿龙阿连嘞，多阿米罗。你还比有两两生肖玩的了啦？白天生肖生肖我们弄没得包皮啊！哎，俺这把你这边公布来不？把这边来说的话，今年看我庙呢，
ခလာရ90တက်ရင်မှနာရေးလုံနေပါလေဖေ။အဲ့နာရေးမှမွေးငါသွားစားကြမှာ။ဟေ့တုံးတက်သွားကြ။ဩော်မွေးငါသွားစားကြလား။ဟမ်မွေးငါသွားစားကြလား။ဘာမှလို့ဘယ်စားလဲ။တဲ့ရင်မှနာရေးလုံနေတယ်မွေးငါကျွေးနေပြီဗျာမစားတော့တေဆုံးသူဘုံမူခန့်မင်းကိုကဂံကောမြို့နယ်ပြူစောထီခေါင်းဆောင်ပီတူဖိုးဆိုရဲ့တမီးအဲပီတူဖိုးဆိုရဲ့တမီးယူရမင်းရဲ့ယောက်ျားပါဗျာလူကတော့ကောင်းသားဟာနော်မှန်ပါဗျာဟိုဖိုးဆိုရဲ့ဖိုးဆိုဆိုတာပြူစောထီခေါင်းဆောင်ပြူစောထီခေါင်းဆောင်ပီတူကပီတူဖိုးဆိုမမဇော်ဒီကောင်းကမမသူတမီးနဲ့တေသွားတဲ့ဘူးကြီးနဲ့လင်မရလင်မရပါမျိုးကတော့တတ်ပြီမမဖေဟာယွန်းယူရမင်းဟာယောက်ျားဖြစ်တဲ့ဘိုမူးခန့်မင်းကိုတေတာကိုလူမှုကွန်ရက်မှာအတီးပြုတ်ထားပါတယ်ဗျာအဲ့ဒါအတီးပြုတ်ရမှာမဟုတ်ဘူးလိုက်လွင်ပြီးမူပြဟာစက်သားလေးပါလေနင်းလေစက်သားလေးပါလေရမှာလားအာယောက်ျားတေတာကိုအတီးပြုတ်လာလိမ့်တယ်သူရဲ့ Facebook မှာဟုတ်တယ်သူမိမ Facebook မှာအတီးပြုတ်ထားတယ်ဟိုဘက်ရက်ကွက်ကတော်လည်းအင်အားစုတွေကြားလို့ရှိရင်ကွာငါတို့တောင်းကြအောင်လေကွာတောင်းပါစေဗျာနေ့လေတောင်းပါစေရပါလားမှန်ပါဗျာအဲ့တော့မဖြစ်ဘူးတို့ဟိုဒီယွန်းယူရမင်းလေးကိုအမေယွန်းယူရမင်းလေးငါတို့နာရေးစိတ်သွားထောက်အောင်အမထောက်ပံ့ပါနဲ့ဗျာမထောက်ပံ့ပါနဲ့တို့ကစီးပွားရေးအဆင်ပြေနေပါလေဗျာဟောဟိုကျန်ရင်သူမိသားစုကစီးပွားရေးအဆင်ပြေစီးပွားရေးအဆင်ပြေနေပါလေဗျာဘာစီးပွားရေးတွေလုပ်လို့အဆင်ပြေရအဲတေဆုံးသွားတဲ့ဘုံမူခန့်မင်းကိုရဲ့ရောက်ခမပြူစောဒီကောင်းတော့ပီတူဖိုးဆိုဟာအဲဘိုးကြီးမျိုးဝင်သူဆိုတဲ့လူနဲ့ပူပေါင်းပြီး PDF တွေကိုကြည်စံရောက်စားနေပါလေဗျာဒါကောင်းတဲ့လို့ပဲမင်းကြီးရဲ့အမ်ဟာငါတို့ဖွဲ့ကြည်တယ်လူတို့ကရောင်းစားတယ်ဟုတ်ပါဘိုးကြီးနဲ့ပေါင်းပြီးပြူစောတိရ PDF တွေကိုကြည်ရောင်းနေပါလေခင်ဗျဘိုးကြီးဘသူမျိုးဝင်းမျိုးဝင်းသူပါဖေဟာဟာကွာဒီကောင်ဒီကွာကိုကြည်နဲ့ကိုပြစ်ခံရပါဘောကွာမဖြစ်ဘူးအဲ့ကောင်ဒီဖမ်းအေးယူမှားပါဖေဟာအဘိုးကြီးမျိုးဝင်းသူတော့ဖမ်းမိပါပြီအဖိုးစော်တော့အခုဒီမှာဖမ်းလေးပါဘောခင်ဗျာအေးဘောဟိုကောင်ပြူစောတိဆိုတော့ယာလူပုံကြီးတာဟိုဝင်းကြီးရဲ့ตัวเอามาตะแบ่ดิพลดทันน่ะอันตรายเว้ยอ้าวอันตรายเว้ยโบยี้ก็จ้ะรอพันธุ์พี่แล้วดิปู่ซ้อที่กองจ้ะรอบ่พันธุ์เว้ยน่ะหนุบไปละฮะมามาเผียด่าละตะผัดตะนั้นโหจี้ย้องไปด่าก้าวมาละเผียด่าซุนน่ะย่าด่าซุนน่ะบ่ตะนาดอกว่ะโหนายี้เสิกเลยบ่ท่องกูตั้วละชิมาแลคาลาย่า90ตะยิ้มมาตะยิ้มมุเนี่ยดูยิ้มมุเนี่ยไม่ရှိเว้ยบิวหามูเตี่ยวเถอะเออตักกูอดิกอึ้งชุ่มนี่บาระเปียฮ่าขัดกုံบีเมจีตะเย้มูเนี่ยดูเย้มูอ่ะไม่อยากตั้วลุอ๋อเมเสียล่ะไม่ใช่บ่าวซอมะมวยงาผิดหลอกบีบ่อไม่ผิดตีบ่าวเมจีเอดีตะเย้มูโลดูเย้มูโลไม่ใช่เว้ยเนี่ยดีบิวามูเดียวแท้ๆတော့อึ้งไม่ปี้อูดีတော့ตะเย้มูเนี่ยโอ้เมจีตองอยู่แหละไม่อยู่เยไม่อยู่บ่าวบ่าวอยู่มาโอ้เนี่ยออกดอมวยงาผิดตัวได้เคสอ่ะบาโหดูยิ้มมุตะยิ้มมุยาดูโตไปดาวไม่อยู่จริงอูล่ะเมียเนี่ยอ๋อยาดูโตไปดาเอ้ยูมั้ยยูมั้ยเล่ามั้ยเอ้ยูมั้ยเอ้ยโหมิ้งนี่แหละไอ้เตว้าเนี่ยขั้นมิ้งกูเนี่ยแม้มาอูยูมีบยาเต็มเหมี่ยวเอ้ยบ่ยูยายูยายะมิ้งยูยายะมิ้งเนี่ยมิ้งนี่เนี่ยฮ่ายูมาบ่ะนูยูมาบ่ะงาก็แลไม่อยู่เนี่ยแลไม่อยู่เนี่ยหรอ Facebook บนมาติ๋นตัวบ่ะเมงาบ่ะ Facebook บ่ติ๋นนี่อูไม่เตว้าอยู่ไม่อยู่เออตะชาตะชาจ้องเปาะกว่าตะชาตะยิบีบาทุจาติยอมามาเผียดีตะคาจ้าတော့ลาบีลาบีเผียลาเปียนบีเลยกว่าเผียลาเปียนบีเลยลูกอ๋อเบยอภเวซี้ลาลุลามันน่ะไม่ติดเตะตองเนี่ยออกจ่องนะฮะล่ะเมียแหละกว่าดูอ่ะอสาเรยอ่ะมายูจ่องๆผิดดิเลยอุตส่าห์บาลาบีลาบีเลยลาบีลาบีเอเอลาบีบลีเอลาเปียนบีลากว่าระไครอบจะมากงนอริมวยไกลเมวีเปมาตูโลเลมนายาบาบียาบาบีโจแซ่ชิลาโจเน่นายเราหนีลาเอเอจ้องจ้าลุชิดูอ่ะโหดูดิบาตองล่ะยะไคบีเนี่ยมองดอมยุเนี่ยอตวินตีชิณีเต้เด
နာခခငါစခန်းဟွမ်းတာဟာလားဟိုဟိုဒီမောင်တော်ထဲမှာတော့ငါတို့စခန်းတစ်ခုရှိသေးတယ်ပေါ့ဟာရှိသေးရလေငါခုနော်အဲ့တော့မဟိုမလောပါနဲ့မင်းကြီးလာပြီလာပြီလာပြန်ပြီလားကွာအေးအေးလာပြီရပါပြီလို့ရခိုင်ပြည်နယ်မောင်းနှောပြုံနယ်အတွင်းရှိနေသေးတဲ့နာခခငါးစခန်းအပါဝင်ကြံရှိနေတဲ့စခန်းအားလုံးတစ်ခုမှကြံအကုန်သိမ်းပိုက်ဖို့စည်ရဲ့အရှိန်ထိုးမြင့်စစ်စင်ရင်လောက်တော့မယ်လို့ရခိုင်တက်တော်အေးရသတင်းထုတ်ပြန်တာပါတယ်ဒီကောင်လေးကွာပြောပြီးတကယ်လွတ်တဲ့ကောင်လေးကွာဟိုဒါပေမဲ့ဟိုတည်င်းမဲ့ထုတ်ပြန်နေရမလားတည်င်းမဲ့ထုတ်ပြန်တာပါဗျာဟောအေးဘာမှပြဘာမှပြဟိုတည်င်းထုတ်ပြန်တာတော့ဆိုအေးစေးပဲမှန်ပါဗျာဒါမြို့ပြန်တက်တယ်ပါမြို့ထဲဟာတွေလည်းမရှိတော့တဲ့ပြင်ကိုမြို့ထဲမှာအဲ့ဟိုထွက်ပြေးသွားတဲ့စစ်ခွေးတွေလည်းလိုက်လဲတုတ်တင်ရှင်းလင်းနေပါတယ်ဗျာနော်အဲ့မှာဗယံမလာနဲ့ထွက်ပြေးလို့ဟမ်မိမထမင်ဝှက်ပြီးထွက်ပြေးတဲ့လူနဲ့မေတီလျရှင်ဟာတွေယူဝှက်ပြီးထွက်ပြေးတဲ့လူနဲ့တက်ဦးမကြံလိုက်ရှင်းလင်းလိုက်လဲဖမ်းကြည့်နေပါတယ်ဗျာ။ဩဒုက္ခပါပဲကွာဒီမောင်းတော့မြို့ထဲမှာဟိုပုံခုနေတဲ့နေရာတွေပြည်သူအိမ်တွေမှာပုံခုတဲ့လူတွေကိုလည်းတုတ်တင်ရှင်းလင်းနေပြီငါတို့ဘက်ကောင်တွေကိုဟုတ်တယ်အဲ့လိုဟိုပြည်သူအသွင်ယူပြီးတော့ထွက်ပြေးတဲ့လူတွေကိုလည်းရှင်းလင်းနေပြီရှင်းလင်းနေပြီခတ်နေပြီလာပြီလာပြီဒီလာပြန်ပြီလားကွာလာပြန်ပြီလားအေးအေးလာပြီ26ရက်နေ့ကလည်းအမ်းမြို့နယ်ကြောက်စခွဲကျွေးရအနောက်ဖက်ခမာယာ346ခမာယာ303ခမာယာ302တရင်3ရင်ပေါင်းထားတဲ့အင်အားတရာခန့်ပါအင်အားတရာဟာဟိောတရင်3ရင်ပေါင်းတာဘလို့အင်အားတရာလဲတရင်တရင်မှာ300ရှိရမယ်လေသူ3ရင်ပေါင်းတာမေး900လောက်ရှိရမယ်လေ900လောက်နည်းနည်းရှိရမယ်ဘယ်နဲ့3ရင်ပေါင်းတာမှာတရားတရာပဲရှိကြတော့အေးအဲ့ဒါကြောင့်မို့နေ့ကိုတက်ထဲမှာလူမရှိတော့ဘူးအကုန်မွင်းငါတယ်ဖြစ်ကုန်ပြီตั้วมาไต่เนี่ยဆိုတော့เนี่ยไอ้เราตั้วပြီးတော့ဟမ်ဟိုဟာလေးเนี่ยตั้วပြစ်လိုက်ဒီအရောက်တရားနဲ့လှုပ်လိုက်ဆိုတော့เตมาပဲလေအကုန်အေးไอ้တရင်3ရင်ပေါင်းပြီးတော့ဘာဖြစ်လို့ไอ้တရင်3ရင်ပေါင်းထားတရားတော့มากันก้าวလို့จันน่ะไอ้တရားပါစစ်จ้องကြီးကိုရခိုင်တက်တော်เอก็ไต่ไข่ไล่တာเบยရမလဲကျွန်တော်တို့ဟိုစတန်ဒတ်အာမီရလေเอ๊ะဒါပဲကျွန်တော်တို့စတန်ဒတ်အာမီရလဲကိုတေကိုတေဆိုပြီးတော့ကိုဟာသူတေကိုတေလေးနေလေကိုတေကိုတေရပါတော့စကားမဆုံးသေးဘူးထင်းနည်းနည်းပါပါဆောက်အောင်နော်ကိုတေကိုတေဆိုပြီးတော့ခံချလိုက်ရကျွန်တော်တို့ဘက်ကမတာငိုင်းအောင်ပေါ်သွားပါတယ်ခင်ဗျာဩတရင်သုံးရင်ပေါင်းပါကွာလူလင်းတရာပဲရှိတဲ့ဥစ္စာကိုအခုကငါတော့မတာပေါ်သွားပြီဆိုတော့မေး95ယောက်ပဲကျန်တော့တာပေါ့ကွာ95ယောက်လည်းဘယ်ချိန်မတာပေါ်အောင်လဲမသိဘူးဒုက္ခပဲကွာဒါရေမကပါဘူးလက်နက်ခဲရဲနဲ့စစ်သုံးပစ္စည်းအတချို့ကိုလည်းဟိုပေးလိုက်ပါတယ်ဗျာလှူဒန်းလိုက်ပါအတိတ်ခံလိုက်ရတာပါကွာမင်းကလည်းပေးလိုက်ရတယ်ပဲဖြစ်အောင်ပဲငါကပဲလူရှင်ဖြစ်ရသေးတယ်26ရက်28ရက်နေ့ရလဲထပ်မံထိတွေ့တိုက်ပွဲထပ်ဖြစ်ပါတယ်ဗျာအိုက်ပွဲတော့နိုင်နေမလားမှန်ပါဗျာကျွန်တော်မျိုးတို့ဘက်ကလည်းရွံ့ရွံ့ကြုံကြုံအထီးအကိုက်အကြဆုံးနေနဲ့โอ้อัตกองทั่วปีเลยอ่ะบาดเนี่ยโอ้เมนูอ่ะแล้วกว่างาตะลึกเปียวท่าเลยดีกว่าฤกวัจีแจอลันมะเลเนาะโหงาไม่ติงาสกันไม่จะเสียอ่ะอเตกันไต่มาสู่แล้วตะลึกควยปิ้วปิ้วๆอ่ะแล้วยุ่ยๆจุๆลงนี่ดีดีกว่าทุกข์อะคู่เฉยนี่ขาวมาเนี่ยอะคู่เฉยนี่เน่หลูเลยเต้นี่ล่ะเนาะงาไม่ติงาสกันไม่จะลาบีลาบีลาเปียบีแล้วกว่าลาทั่วปีได้กองนี่ยี้อยู่ว่ะแมอ๋อตรุบวะละเตมทุเนมทุสุดาใต้มั่นน่ะเวบาผิดหรออ๋อบาผิดอ่ะมาโดลาชูမျိုး MND ရမသိငင်ရလဲစစ်တက်ကထွက်ပြေးွားတယ်ဟွန်းဆက်သွေးတက်အမှတ်ခွန်တရင်ရတရင်မူဒုဘုံမူကြီးညီညီထိုးတေတန်ချလို့ရတဲ့တမရောအပ်ဥပရိပုံမှ352ကနဲ့အေးယူဖို့လုပ်နေတယ်ဆိုတာလဲလူကြောက်ကောင်းအေးယူတယ်လို့လောက်တာပါဖေဟာအမှန်မှန်တော့ဟိုတေတံပေးမှာပါဖေဟာအေးပေးမှာဟောမေးစဉ်းစားကြည့်ဦးနေမေးတက်မလို့ကထွက်ပြေးရတယ်လို့ဒါတော့တို့ကောင်းအောင်ထားရတယ်ဥစားအေးနင်တို့ကလည်းဟမ်စစ်တိုက်ခိုင်းတော့လည်းတိုက်ခိုင်းပြီးတော့ထွက်ပြေးတော့လည်းလိုက်ဖမ်းတယ်ဟမ်ထောင်ချတယ်ပြီးရင်တေတံတွေပဲပေးဦးမှာနင်တို့ပေးမှာပေးမှာအဲ့ဒီကောင်တေတံပေးဦးပေးမှာအေးလာပြီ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 လောက်ကွာ
တနင်္လာရီတိုင်းထိုင်းမြန်မာနယ်စပ်မှာနှစ်ပေါင်း40ကျော်ကြာတပ်ဆွဲထားတဲ့စခန်းလဲအရှင်မင်းကြီးလက်ထက်မှာတော်လိုင်းအင်အားစုကတိုက်ခိုက်လို့စခန်းကိုဆွန့်ခွာပြီးတော့ထွက်ပြေးနေကုန်ပါပြီခင်ဗျာဖုံးတော်ကြောင့်ကိုမင်းကြီးရဲ့နေ့လင်းဖုံးတော်ကြောင့်ပါတော့ဟောထွက်ပြေးနေပါဆိုမှဖုံးတော်ကြောင့်ကိုလို့မင်းတို့ဟာလည်းကွာနှစ်ပေါင်း40လောက်ငါတို့တပ်မတော်ကြီးကထိမ့်သိမ့်ထားတဲ့စခန်းငါလက်ထက်မှာPDF တရားဝိုင်းတိုက်လို့ထွက်ပြေးရတယ်ဟုတ်တယ်နင်းလက်ထမ်းမှာထွက်ပြေးနေရပြီခုအော်ကြောင်မကောင်းကြောင်မကောင်းကွာတနင်္လာရီတိုင်းထိုင်းနယ်စပ်မှာရှိတဲ့တိမ်သောစခန်းကိုဘိမ့်မြို့နယ်ပြည်သူ့ကာကွယ်စစ်ကြောင်းတင့်နဲ့စစ်ကြောင်းနှစ်ကထိုးစစ်ဆင်တိုက်ခိုက်တာကျွန်တော်မျိုးတို့လေရင်ပြစ်ကူပေးပေမဲ့ပြည်သူ့ကာကွယ်တပ်ဖွဲ့တွေကစခန်းကိုပိတ်ဆို့ဝိုင်းထားတာကြောင့်ကျွန်တော်မျိုးတို့ဘက်ကအင်အား150လောက်ရှိပေမဲ့ခွေးပြေးဝပြေးကျွဲပြေးနွားပြေးမြင်းပြေးဩရပါပြီစိတ်ပြေးနေ့လေစိတ်ပြေးခွေးပြေးဝပြေးဆိုရင်ရပါပြီဘာဟုတ်စိတ်ပြေးဆိုတာပါသေးတယ် तू ကပြေးတာတွေများတော့ငါလည်းမှပြောရတာဖြေသွားတယ်လူရ150နဲ့ကိုငါတို့ကထွက်ပြေးရဟုတ်တယ်150နဲ့ထွက်ပြေးရပြေးရမှာပေါ့နေ့က150ပဲရှိတာမနိုင်လို့ထွက်ပြေးရတာပေါ့ဟိုလူရ150တောင်ထွက်ပြေးရတယ်ဆိုတော့မင်းတို့ကမဟုတ်သေးပါဘူးကွာဟိုကပုံများလို့နေရပေါ့ဟာစစ်တိုက်တာလွယ်တာမှမဟုတ်တာနေသွားဝင်တိုက်ကြည့်တာမတိုက်ပါဘူးဟုတ်အခုလဲ1980တည်းကတာတာရရာနေလို့ရတဲ့စခန်းကိုအရှင်မင်းကြီးလက်ထက်မှာတော့မရဏနာမြင်ရပါပြီခင်ဗျာဟောဒုက္ခပါပဲကွာ1980တည်းကဟိုဒီထိုင်းမြန်မာနယ်စပ်မှာနှစ်ပေါင်း40ကျော်နေခဲ့တဲ့စခန်းမှန်ပါခင်ဗျာငါလက်ထက်ကြမှာဖွက်ပြေးရပါပြီခင်ဗျာမရဏနာမြင်ရပါပြီခင်ဗျာခက်ကုန်ပြီမင်းကြီးရဲ့ခက်ကုန်ပြီဟာလွယ်တာကိုခတ်အောင်လုပ်တာကိုခတ်မှာပေါ့ပြည်သူရင်းငွေခိုးလုံးဝင်ကြအလံပြူပြတော့ကျုပ်ဘဝနလံမထူရအောင်ကိုဖြစ်နေပါပြီမင်းကြီးရဲ့အေးနလံဘယ်တော့မှထူနိုင်မှာမဟုတ်ဘူးနင်တို့စတန်းနာအာမီရကျုပ်ဘဝနေ့စဉ်နဲ့အမြပြုံးဖို့မေးရီဖို့မေးစားဖို့မေးအိပ်ဖို့မေးကိုကိုကိုဘယင်ဆိုတာတော့မေ့နေပြီမင်းကြီးရဲ့အေးနေ့ော်လဲဘသူမှဘယင်တော့မတတ်မှတ်ပါဘူးယူမိုက်စွာကျုပ်လုတ်ခဲ့တာတွေကပြည်သူလူထုကိုဥခတ်ပြီးတောင်းပန်လဲကျုပ်ကိုကြည်မယ်မထင်တော့ပါဘူးမင်းကြီးရဲ့မင်းတို့ဘသူမှမကြည်ဘူးတတ်မှာတတ်မှာအကုန်လုံးထားပါလေထားပါဟင်းကျုပ်ကလည်းဘသူမှအားမနာနိုင်တော့ဘူးဟင်ကိုကိုကိုအယူဆက်သွင်းပြီးမှတော့မထိုးဆက်ခဲ့ပဲဗျာလေရင်နဲ့ဘုံကျဲတဲ့နေရာကိုကျဲပဲဆဲတဲ့လူကဆဲပါစေ Hello မမင်း online